ယနေ့သာသနာတော်နှင့်2564ခုနှစ်မြန်မာတို့ရဲ့ဝါဟဘောဇာတတရ2382ခုနှစ်ပြာဒုလဆန်းရှည်ရနေ့ခရစ်နှစ်2021ခုနှစ်ဇန်နဝါရီလ20ရက်နေ့ရန်ကုန်တိုင်းဒေသကြီးလဲကူးမြို့နယ်တာယာကုန်းအုပ်စုပရဲကောကြီးရွာရန်ကုန်မန္တလေးအမြင်လမ်းမိုင်တိုင်းတင်းမြင်ဆောင်တိဓမ္မရန်တိမဟုတ်ဟိတာကြောင့်တက်ကြည့်အတွင်း၌စီရင်ကျင့်မှပြုလုပ်အပ်သောအမေများနှင့်အထေမှန်မိဘများအားကျေးဇူးဆက်သောအားဖြင့်ပထမအချိန်မြောက်ဓမ္မရန်တိမဟုတ်ဝိပဿနာအွန်လိုင်းသစ္စာဓမ္မတပည့်နှင့်ဆယ်ရက်အထူးတရားစကံပွဲကြီး၏သုံးရမြောက်သောနေ့ဤသုံးရမြောက်သောနေ့ဖို့ဤညနေပိုင်း၄နိုင်မှ၅နိုင်ချိန်တိဟောကြားအပ်သောနိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နှင့်ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမက်အထက်ကရာနှင့်မဟာတိကမဟာတတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောအခြေခံဝိပဿနာရှုပွားနေအလုတ်တဲ့အမှတ်သုံးတရားတော်ဤတရားတော်ကြီးကိုမဟောကြားသိမည်မနာကြားကြသိမည်တရားပိုင်ရှင်ပြတော်မူသောသုံးလောကထွတ်ထားတပ္ပိညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့မူလနှစ်ဖြာအစလာတိပရိသတ်သမုပ္ပါလင်္ကာနှင့်အဝိဇ္ဇာနှင့်တဏှာယင်္ဂအစလာတိပရိသတ်သမုပ္ပါလင်္ကာတို့ကိုညီညာဖြားဖြားရွတ်ဖတ်ပြီးတော့ပူဇော်ကြပါကုန်စို့မူလနှစ်ဖြာသစ္စာနှစ်ခုလဲကိုအလွာအင်္ဂါဆန္နပါတရားကိုမြတ်နဲ့သုံးမအစနယမုလာဝသုံးဝနေကာလတုံးပြချင်းရ20အိရှိသွဲကိုအလွယ်ချက်မသိစေအနေတန္တရာမလွတ်ကြောင်းဒီအဝေဇာနေတဏယင်ခံဥမာရကံကြောင့်ယုံနံပေါ်အပင်မမျိုးမျိုးမအပင်အမြင်မပြဆက်စသည်ဟာကံကြောင့်နာယုံနာယုံကြောင့်ကံအပံပံဖြစ်ပြန်နီအလျောယမတကြစာသည်များကခင်ရှားပြုပြင်စေရန်ပန်စင်အကြောင်းရင်ကြောင့်လွန်နာများစွာသတ္တဝါတို့ဖြစ်လာရမှုမဟုတ်ဟုညာပြင်ရှုရမြောသာဒုသာဒုသာဒုအလုံးမဲ့လောက်ချီလေးတွေချထားညတ်တော့ဣရိယာပုတ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တန်းသောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွာဘဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယောဂီအပေါင်းတော်ကောင်းတို့တို့အားလုံးသောမိဘညီကောင်မနှမဆွေတော်မြတ်တော်များခန္ဓာဉာဏ်ရောက်ဝိပဿနာအလုပ်ကြိုးစားမယုတ်ပွားများအထောက်ကြတယ်ဆိုတာဘာလို့ကျင်လို့ပါလဲ။အာနိဗ္ဗာန်လိုခြင်းလို့နိဗ္ဗာန်လိုခြင်းလို့ဆိုရင်မိမိလိုခြင်းတဲ့နိဗ္ဗာန်ရဲ့သဘောတရားကို
Kau sua mau sua tisi na le tuh bau cawu le melula lula. Kacau meninya ga kopi de. Tama tam bauda kuno pun nama. Nyiya dan teya ngaba. Ara nyiya dan suraga nyiya dhamma ko. Nyiya dhamma so mati mapsi. Tigo tidaya me dhamma teya ko. Ara nyiya dan teya ngaba dhamma. Aku yogi rupsi lai de neiban sura ma baula bala kajang neiban ye tuwo te yau ngale yame tita yame kuga neiban lujine su neiban tuwo te yau ngale ti yame neiban yau chau chinsen ngu pain pain nai nai ngale ti shi tuwo pawame ari nyia dan te yang ngawa de ma lebe pinya sura le ma baula bala pare. Tingkara daya sudah bawa bala, pare. Solusinya kalau naik bangku dekat tuajinnya yaucinnya pukul. Sebiar sombir dek naik bangku dekat mizinnya pukul ha. Titin dia dijai dek wibatnanya pada dek celadi. Mati mabie wibatnan naik bangau canggut tuare kama. Mati mabie dekat gutia metiariga. Pinyane perma, kerjam kenia perma uzung nega pinyane pada de excelle de puni mengelola biogai lah, biogai bi, nah dudia nega biogai, gudadia ni macaroh puni perma ne pada de excelle lidi, kami nega le puni biogai de puno, nah digini le alok de alok pinyane de wasle, pinama puni lo tuaya macam apa, kerap pinyane perma ha niya kamar. Mati mabie tigo tia mete ya. Nia dama so barele. Ta mati mabie tigo tia mete ya. Kajam nyateng kara wikara ne lekana penya ne bandau ngaya tia nia dango. Pau bia mesi kurorain tido muto i chang chang le. Nama tambo do tama tambo dau do kono jipse. Anchi e makomi mabong tai au. Pian lain cho cha ten shara muba be di daga. ครับจิตตสิมหากานังสรบยาจิกะตัมมาตัมพุทธะคงน้องพ่นมาทีละปูจรหมู่ทาแก่จะก้าวมีอะแล้วจิตตสิน้ำมาเสรบยาจิกะแลไปติชาฮ้อทาเลยปรมัตติวามชิวิเลมะเพ็ญไหนวิมะเพ็ญกะอนัตตะโมฉัญญะมะปายเนี่ยแต่จังปัญญะปรมะก็ก็เป็ดๆนั่นแหละอะแล้วโดอารมณ์ตรอกานวิปัตตนาสุเดวิปัตตนาสุเดสุรากะเป็นไหนกะนี่เป็นไหนอุตตะลันน่ะแหละ อะไรบุตรเจนเนี่ยกันเนี่ยอริยะเนี่ยก็เจริญเนาะอริยะก็เป็นมิวเรนเลยเลมิวอะเลมิวว่าบาลเลสุยโตตาบันตะกะดะกันอนาคันยะหันดาอริยะเป็นมิวอะไรอริยะเลมิวมาโยกิโลกมุนเนาะอิเยนซุปเนี่ยมาอริยะบาริยะก็ตาบันอริยะก็ตาบัมมะมติเวเนี่ยแหละตะกะดะกันอนาคันยะหันดาพิโยทงสัน ရှင်ဘုရားဒါပြန်သောတာပန်တည်ခြင်းသောတာပတ္တိမဖြစ်ပဲအတ္တကိလေသာအချင်းချုပ်ရင်ဘယ်သူနဲ့ဘယ်သူပါလဲဒေဋ္ဌိနဲ့ဝိသေကိစ္စပြောဘယ်သူနဲ့ဘယ်သူလဲအဲ့တော့ဒေဋ္ဌိနဲ့ဝိသေကိစ္စတဲ့အဲ့တော့ဒေဋ္ဌိကိုအကျင့်ဖြတ်လိုက်ရင်66ပါပေါ့အဲ့ဒါဒေဋ္ဌိကိုအကျင့်ဖြတ်လိုက်တော့66နှစ်ပါအချင်းချုပ်လိုက်တဲ့အခါကျတော့ဒွါတတ္တိဒိဋ္ဌိရောတက္ကာယဒိဋ္ဌိမမှုက
kaya dedi kok. Aida kaya dedi ga kota laraga, tatara dedi ne, au seira dedi, dedi benamiule. Ara dedi tomio go piokda ne yama leve, ati biok apua biok ape piok, lo piok ni benaniro. Toni. Ara di dedi go piok me solusi, ati nya ne piokda, apua nya ne piokda, ape nya ne piokda. Arima, saya ye tawang ara, ati nya ne, paimai ne ne piok biya maga, saya ye tawang lo mayame, no? Kau mau bicara jam lo, artinya apa aja nih dua bicara mah, pokoknya lo dedi bicara bahasa susah. Wibadana asa anapanaga, wibadana asa barel le. Anapana sura kara dah terli hujan lepo ya. Tadawa ada tadi, tadawa pada tadi lo balik lo kara dulu sudah le. Ada anapana sura kara, payah asusu lemel lo dedi ya po. Payah alam domnya, payah bibu asa demi lo mah.
ภาวนากัมมนาสิญญะเนี่ยอาคามาสติงกะตมาริติฐานที่อานาปานะเนี่ยแหละสะไปแล้วที่ฐานอ่ะแต่จังพระอาสุจะละไม่หลุดตาหลุดตัวตาแต่จังพระอริยะตุลาซาโลชัดแต่ลั่นไตตุลาชัดไล่ก็มะมันเลชุมะมันเลชัยป่ะอะแล้วตะโดวะอัตตตริตะโดวะปัตตตติตะโดตริชื่อที่อัตตตติถั่วเลก็ทุบเสียยายตะโดตริชื่อที่ปัตตตติวินเลก็ชุชัยยาย มันมันเลชุมันมันเลชะวินเลวินไลแล้วอ๋อถ้าวินเลบาลาโลติเปอติเลเนี่ยชุบปอบยาเปียวอ่ะเนาะถ้าเลยถ้าได้แล้วบาลาอ๋อถ้าเลบาลาโลอติเลเนี่ยใช่เปถ้าบาลาโลติดาร้องสรว่าตมะเด็งเบิกขวยบาเวทะเบิกขวยเฉยๆเฉยๆมีแล้วตมะเด็งตมะฐิก็บาเวทะชื่อสรปอมเนี่ยจักชื่อสรตมะฐิติทองกวยบาเมลตมะฐิติทองไคนาลงโนเมิดะเนสสะพยาก็ทับเปียวเลย ตมาริโตยัตตปุตตะปะสานาติตมาริโตตมาริตีนี่แหละยอกีมาตาเลยยถาปุตตังขันนากเปาะตะเหมะกุปะสานาติหุไตมันสว่าตีอ่ะมาဖြစ်ပါတယ်ขันนากูแรกก็ผิดตาเปาะแลตีอองเป็ดตาเปาะแลตีอองไม่สมันแลตีอองขันนากผ่องเปลี่ยนเนี่ยแลตีอองขันนาแรกก็เปียงแลนี่บ่กูตีอองโนบาติดองไคนาแหละตมาริจังสันยะอองตีดองไคนาหมอกู ပထမဇန်ဒုတိယဇန်တတိယဇန်မြေရှုမိုးပြန်ဒီလောကီဇန်နေရဖို့ရတဲ့တမာရီတီထောင်ခိုင်းတာဟုတ်သလားရည်ရွယ်ချက်ကဖြစ်ပြမြင်ဖို့တမာရီတီထောင်ခိုင်းတာဘာမြင်ဖို့လဲတာလေးတွေအောက်မလွဲဘူးတော့အရေးကြီးတာပေါ့ဗျာအဲ့တော့ကိုယ်နှလုံးသားထဲမှာဖြစ်ပြတီးတယ်ဒီတမာရီတီးတယ်မတီးဘူးသိကျင်လို့ရှိရင်ဖြစ်ပြမြင်တယ်မမြင်ဘူးဒါနဲ့ချိန်ပါနောက်တစ်ချက်ကတမာရီအားကောင်းတယ်မကောင်းဘူးသိကျင်လ
moha popo mana popo dedi popo itta misriya popo pojin ne kilita po kilita nok ka nyan chachin lai nai da la ko dan na ma werana le po yin chachin ti da la sek le po la yin ko nok ka nyan le na chachin ti da la ka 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 twa yin la yin ni dai sai ta yin yaw yin wen pyo yin so yin leyang dai yat twa le ba iriya popo no niya ma yue deta ma yue thana ma yue a chain ma yue po ပေါ်လာတဲ့ကိလေသာရဲ့နောက်ကနေပြီးတော့မှနောက်ကညံကလေးနဲ့ချက်ချင်းလိုက်နိုင်သလားတခါခန္ဓာပေါ်ထဲမှာပေါ်လာတဲ့ဝေဒနာပေါ်လာရင်ဝေဒနာနောက်ကညံလေးနဲ့ချက်ချင်းမိသလားစိတ်ကလေးပေါ်လာအစိတ်ရဲ့နောက်ကညံကလေးနဲ့ချက်ချင်းမိသလားမိတယ်ဆိုရင်အဲ့ဒါတမာရီကောင်းလို့မိတာပဲတမာရီကောင်းတယ်မကောင်းဘူးဆိုတာအကြာကြီးထိုင်နိုင်တာမထိုင်နိုင်တာကိုပြောတာမဟုတ်ဘူးမှတ်ထားပါအရှုခံပေါ်လာရင်ပေါ်လာတဲ့အရှုခံရဲ့နောက်ကအရှုညာချက်ချင်းလိုက်နိုင်တာအဲ့ဒါတမာရီအကောင်းလို့ပဲအလုံးတော့ပါရလားဒါအရေးကြီးဆုံးပဲဒီကဟောသူတို့ကပြောတယ်အကြာကြီးတိုင်တာတမာရီကမဟုတ်ဘူးအဲ့ဒါတမာရီကောင်းတာအကြာကြီးထိုင်တာမဟုတ်ဘူးဇွဲကောင်းတာလို့အန်ကျိတ်ထိုင်နေတာလို့အန်ကင်းထိုင်နေတာလို့ဒါမျိုးပဲတမာရီကောင်းလို့အကြာကြီးထိုင်နေတာကိုပြောတာမဟုတ်ဘူးတမာရီတကယ်ကောင်းတဲ့ပုဂ္ဂိုလ်ကကိုယ်ဝင်းထဲမှာကိလေသာတွိုင်းတဲ့ကိလေသာပေါ်ချက်ချင်းတည်တယ်ယောဂီတွေရဲ့တိတ်ဆိတ်ငြိမ့်တဲ့နေရာမှာတယောက်တည်းငုတ်တုတ်ထိုင်နေတော့မှခန္ဓာကိုယ်တွေကဖောက်ပြန်တာကိုတိတာရဲ့တကယ်ကိုအာယုံဓမ္မတွေရှုပ်ရှက်ခတ်နေတဲ့အချိန်မှာဝိနည်းကဖောက်ပြန်ပစ္စည်းတာကိုတိတာရဲ့ဘယ်ဟာကပုဓမ္မာရီကောင်းမယ်လို့ထင်လို့အာယုံဓမ္မတွေရှုပ်ရှက်ခတ်နေတဲ့အချိန်မှာဝိနည်းကဓမ္မဖောက်ပြန်ပစ္စည်းတာကိုတိနေတာပုံရွေပုံရွေဓမ္မာရီကိုခိုင်မာစေတယ်လို့မှတ်ပါဟိုဟာကဘာမှအနောက်ဆက်မရှိဘဲနဲ့တိတာလေတိတ်ဆိတ်ငင်တဲ့တယောက်တည်းထိုင်နေလို့တိတာဟိုအာယုံဓမ္မတွေနဲ့ရှုပ်ရှက်ခတ်နေတာနောက်ဆက်နေတဲ့ဂျာကကိုသူကခန္ဓာကဖောက်ပြန်ပစ္စည်းတာကိုတိတာဘလောက်တမာရီအားကောင်းတယ်ဘလောက်တမာရီခိုင်မာတယ်လဲပြန်ကြည့်တချို့ကတရားထိုင်နေတဲ့အချိန်မှာထိုင်လိုက်တာပဲငြိမ်ငြိမ်လေးသွားတာဒါပေမဲ့လောကဓာတ်နဲ့တွေ့တဲ့အခါကျသူမခံနိုင်တော့ဘူးအော်လိုက်ဟစ်လိုက်ဆဲလိုက်ဆူလိုက်လက်တိလက်မောင်းတန်းလိုက်ပြောလိုက်ဆူလိုက်ဝေပန်လိုက်ပုတ်ခတ်လိုက်တိုက်ခိုက်လိုက်ဒါလိုဖြစ်တာတမာရီတကယ်အားကောင်းတဲ့ပုဂ္ဂိုလ်ကအဲ့လိုမဟုတ်ဘူးဗျတရားထိုင်တဲ့အချိန်မှမဟုတ်ဘူးတိုင်းလိုက်နေတိုင်းဆိုင်တောက်ရင်လောကအလယ်မှာပြိမှုဆက်ဆက်နေရင်နဲ့လျှောင်းထိုင်ရတော့လေးပါတော့ဣရိယာပုတ်ဘယ်ဣရိယာပုတ်မှလည်းမယွေဘူးကဘယ်နေရာမှလည်းမယွေဘူးဘယ်အချိန်မှလည်းမယွေဘူးကကမ္မဋ္ဌာန်းကိုရောက်မှရလည်းမဟုတ်ဘူးကိရိတာပေါ်ပေါ်တဲ့အချိန်တော့ကညာချင်းချင်းလိုက်တာဒေါသလည်းပြီးတော့ဒေါသဒေါသစိတ်ကလေးပါလားဒေါသစိတ်ကလေးပါလားလို့သိတဲ့နောက်မှာဒေါသကြောင့်ဖြစ်လာမယ်ဥပါဒါ
ไม่ตายอ่ะมันนี่แหละไม่เสียอ่ะมันนี่แหละไม่ปล่อยอ่ะมันนี่แหละเลซ้ําไม่ฉีอ่ะมันนี่แหละไม่ต้องเปลี่ยนอ่ะมันนี่แหละอุบาทาโภคณะปังณะเปาะปิดตาสุปิดตาแยกปิดตาเน่ปิดตากั่นปิดตาจောက်ปิดตาเส่ปิดตาสุปิดตาอะไรเนี่ยกั่นนี่ตมาริอ้าก้องเนี่ยปกโกก็ไอ้หลุมกั่นนี่แล้วไม่เหมี่ยวตอกครับพอปิดแล้วดอทะนอกก็บาไล่เลยแหละนัมเตดอทะก็ดอทะปอปอจิ้นติเลยสรแล้วตมาริก้องไม่ติดอ่ะตมาริไม่ก้องยังไม่ติดอู ဝိရဏပေါ်ပေါ်ချင်းတိတယ်ဆိုတာတမာရီကောင်းလို့တိတာဟာဝမ်းနဲ့ယုံဝမ်းနဲ့မှုနောက်ကနေတမာရီလိုက်တာပညာလိုက်တော့ဟောတာဝမ်းနဲ့တဲ့စိတ်လေးပါလားဝမ်းနဲ့တဲ့စိတ်လေးလို့တိလိုက်တာကတမာရီပဲလေတမာရီယတိတိတမထောလို့ဆိုတာလားပဲတမထအားကောင်းတယ်တမာရီအားကောင်းတဲ့ပုဂ္ဂိုလ်ကဟောဖြတ်စွန်ဒေါသလေးဒေါသစိတ်လေးပါလားချင်းချင်းတိတယ်ဝမ်းနဲ့လည်းဝမ်းနဲ့တဲ့စိတ်လေးပါလားနောက်ကချင်းချင်
ဥပါယကမလိုက်တော့ရင်ပတ်စီတီးတာတွေမလာတော့ဘူးဟောနိုင်ရနေလက်တိနဲ့ထိုးမယ်ဆိုတဲ့အဆင့်တွေမလာတော့ဘူးမျက်စောင်းထိုးတာတွေဟမ်အာနှကန်းထော်တာတွေဘာလာတော့အကုန်ငြိအေးလို့ကိလေသာကဝင်းထဲမှာပေါ်ပြီးဝင်းထဲမှာပဲငြိအေးသွားခဲ့တာအပြင်ကိုရောက်မလာဘူးတနည်းပြောရင်ကံမမြောက်ဘူးပေါ့ဗျာအဲ့ဒါကိုတမာရီတကယ်ကောင်းတယ်မကောင်းဘူးဆိုတာဘယ်နှစ်နိုင်ဆက်တိုက်ထိုင်နိုင်တယ်လဲဆိုတာနဲ့သွားမချိန်နဲ့အဲ့ဒါအများကြီးမှားတယ်တမာရီဘယ်လောက်ကောင်းတယ်မကောင်းဘူးသိချင်ကိလေသာပေါ်တိုင်းဘယ်လောက်လိုက်နိုင်တယ်လဲမလိုက်နိုင်တယ်လဲထားတာချိန်ရှင်းလားရှင်းလားအားလုံးတော့ကြားရလားအလေးချက်များများလှုပ်လေးလေးတမာရီအားကောင်းတယ်အများနဲ့ဒါကြောင့်မလို့မျက်စောပြားကဒူရင်ကမန်ဧကစာရန်အတရီရန်ဂူဟန်တယံရေစိတ်တန်တယမိတ်တန်ဒီမောက်ခန္တိမာရဗန္ဒနာလို့မြတ်စွာဘုရားကမိတ်ဆွေတော်မူခဲ့တယ်။အဲအခုတမာရီကန်းကနေလောမှာဘယ်လိုအနေထားဒီတမာရီကောင်းစေတယ်ဘယ်လိုအနေထားကတမာရီကောင်းတယ်ဆိုတာကိုရှင်းပြနေတာ။အလုံးသဘောပေါက်ရဲ့လား။ဒီလောက်အတိုင်းအတာနဲ့ကြည့်ကိုတမာရီဘယ်လောက်ရှိတယ်မရှိဘူးတမာရီကောင်းတယ်မကောင်းဘူးတမာရီလိုတယ်မလိုဘူးကိုယ့်ဟာနဲ့ကိုယ်ခံမှန်းလို့မရောက်လာရရတယ်။တမာရီကောင်းတယ်ဆိုတာကဟို7နိုင်ထိုင်တယ်15နိုင်တယ်9 20ထိုင်တယ်တော့မချိန်နိုင်နဲ့ဟုတ်ပလားဟဲ့အဲ့လိုထိုင်နေတဲ့တမာရီကောင်းတယ်ဆိုလို့ရှိရင်ဟိုခါကျိုးနေတဲ့ပုံကိုခါခွဲထားတဲ့ပုံကိုဒူးခွဲထားတဲ့ပုံကိုစတီးရိုးထိုင်ထားတဲ့ပုံကိုလုံးဝတမာရီမရှိဖြစ်သွားမှာပေါ့အားလုံးတော့ပါရဲ့လားဒါလည်းအမြဲတမ်းသတိထားမယ်ချက်လေးဟိုကြာကြာထိုင်နိုင်တာကတော့အတွက်နဲ့သူတမာရီကောင်းလို့ကြာကြာထိုင်နိုင်တာမဟုတ်ဘူးလားတော်သူတိခံမိထိုင်နေတာအလေးချက်များခဲ့လို့ထိုင်နေတာအလေးချက်ကောင်းခဲ့လို့ထိုင်နေတာပဲအဓိကကတော့ကိဝိပဿနာရဲ့သဘောတရားကိုကကိဒီတမာတိရဲ့သဘောတရားကိုကကိလေသင်နိဝရဏံတမေတိတိတမထောတဲ့နိဝရဏံတမေတိတိတမထောနိဝရဏနိဝရဏတရားတို့ကိုတမေတိတားမြစ်တတ်ဤနောက်ထပ်ကိလေသာရဲ့အကျိုးသက်တည်းမလောင်တားမြစ်နိုင်လို့သူ့ကိုပါခေါ်လဲတမထလို့ခေါ်တာတမထရဲ့အတိတ်ပဲမေတ္တာရောမထကြာကြာထိုင်နိုင်လို့တမာရီမြည်ဒီလိုဘာသာပြန်တတ်လားမဟုတ်ဒီလိုဟောရတာမဟုတ်ဘူးနိုင်ရီပေါင်းများစွာထိုင်နိုင်ရဲ့တမာရီတည်ဤလို့ဘုရားအဲ့လိုဟောတာမဟုတ်ဘူးကိလေသာကိုမြန်မြန်ဖြတ်တောက်နိုင်လို့ကိလေသာကိုတားမြစ်နိုင်လို့တမထလို့ခေါ်တာတမာတိလို့ခေါ်တာကိလေသာကိုပယ်တတ်နိုင်လို့မဲ့လို့ခေါ်တာပယ်တတ်နိုင်တာကမဲ့တားမြစ်နိုင်တာကတမထဒါကြောင့်နိဝရဏတမေတ္တိတမထောကိလေသင်မာရဏောနိဗ္ဗာန်ဂစ္စတိတိမက်ကောပါဠိနပုကအဲ့တော့ဘာသာမြန်မမှားဘူးတော့လို့တယ်ဗျဒါမထိုင်ရဘူးလို့ဘုံဘုံပြောတာမဟုတ်ဘူးနော်အယူအဆမလွဲမှားဖို့ကိုပြောတာအဲ့တော့များများလေးထိုင်နေတဲ့အခါကျခန္ဓာကိုယ်ရဲ့ကဖောက်ပြန်တာတွေပျက်စီးတာတွေသူ့ရဲ့အသေးစိတ်တွေခန္ဓာရဲ့သဘောအချက်တွေပိုင်ပိုင်နိုင်နိုင်ကိုယ်ရေးကိုယ်ရေးထင်တာမြင်တာရှိဘူးတော့ရှင်းရှင်းလင်းလင်းမြင်ရတာပေါ့ဗျာအဓိကတော့စိတ်ငြိမ်တဲ့အရာကိုချင်းကန်ပြီးတော့မှစူးစမ်းကြတယ်ပွားများရတယ်ဆိုတာကအဓိကရည်ရွယ်ချက်ကခန္ဓာကိုယ်ရဲ့ကဖောက်ပြန်ပြစ်စင်းတဲ့သူ့ရဲ့ပင်ကိုယ်သဘောကိုပိုင်ပိုင်နဲ့နဲ့သိဖို့ဒါကြောင့်ကာယမိမှန်သမတ္တပဋိဇာနာထပုဏ္ဏပုဏ္ဏကာယေတဘာဝံဝိတ္တတဝနာဒုက္ခတဏ္ဍကရိတတိ
Tamari sati tahun ni pukul, leci melayan dia pukul cara. Oh, tole, oh, jadi juga ada mata. Tapi tamari di tahun ni jamila. Gua bermu biar tamari yang cara. Tato leci kau nana pukul cara. Sira mak ini dah boleh, sira ni tidak ada. Payah sih boleh tu, cinti dah ada. Ina nama, di cama ye, tuan kan ni biro mata senkan nama kiri dah boleh tu, cinti dah tu. Ni yang maju di dalam maju, aching maju, tanah maju dua tiga. Tu leci angkang dia pukul. Alijin amakang lu sah bila temari di dalam mampu gajar lu ada balu le. Arinya ketawa, roka mula ketawa, tonya kara ketawa. Sah atau mampu gajar cara niayu ya mah. Kalau niayu ya, tesisnya niayu ya mah. Kaya wibuka, seda wibuka, ubri wibuka, wibuka dia tu mah. Ada kaya wibuka sah. Susahkan dia, bodi hari mah ni ini niayu bo. Eh niayu, tesisnya ni ada niayu gajar bila mah balu amle. Tamari di tawa me, kah balik sah atuk teh bukuri itu ko lanyan no mukera. Alijin akang gale wibat na pawa pada buku itu karo niya yisya melu, iriya pun yisya melu lah. Tama gusroi ini caca gusoma ramu thagera. Menu gua thayma teyalu cinaga wibat na apa mawa diluar. Oh, soya elu biola. Kerana ulah boleh, kerana caca thayna ima wibadna lu cina, kerana wibadna apa mawa di lu, kerana wibadna apa wana le pokuan, mada yaya le tuwe nama kiri dah boleh, naga cacing yaya le lagi kuat, cacing bibir ni le kuat, sahin le boleh le sahin le sudah kuat, payasi koi le boleh le payasi koi, payasi koi le sebenarnya ye kiri dah bawa mela mati le boleh abe, oga dah berzaga dah jauh ni lah, ayung ada caya ni lah. Kahilan masih ulas sila. Dua dah oka dah surau, biar tuan ini anu zidu dua, nak oka maju lah, mau berdiri kau maju. Dulu lara biar be, zidu kan dua ni tidak dua, ayunan naul. Tumari tuh kau ni apa kujar, tuh ke wibatna apa wara apa kujar, tuh kiri dah bopore cekcik sendiri. Dua dah bopore cekcik sendiri. Ah, kau mana dah urina urina bopore cekcik sendiri. Cacau malu. Tidi caca caca nana kaka nana, aluk kong kong ni luk tahu lor, melulah lula, licin dunia lama kami. Ano terdawa ada tadi terdawa bata tadi terdawa tadi si dia ada tadi tuali ko tu siayi, tuali tuala wenle wen orang wenle balal tibi tuali tuada tuali tibi, dara wenle di tuali tiba no permasen. No dunia asal lesura le bahaya le, jodoh ya le, nanti biaga. Kaya sa pedesa, fata bensa, obus di kaya, winyanan ting nan ting di pada pada bersaya, wirna kerja. Ano, li sudah kalah dia, nanti dia kalah juga dia. Ada fata bensa sura li hubiar apa? Kaya sa sura kah ini kau uci li hubiar apa dia? Ada kau uci korapa orang le. Ano, di kau uci ni lili ni tu lagi kah mal lili, nanti dia lebelu mana? Ano, kaya sa pedesa, fata bensa, obus di Kaya wujud, fatapa, tu itu dia. Alman, tu yang tu belum wujud. Wujud lagi wujud, belum wujud lagi, tu wujud. Tu yang belum terdual, tu terdual. Orang tu ni dah, suruh jenaka, lihat suruh lagi pada ya. Nadi jaga, jenuh kup bangsa lah, lihat nadi jaga belum wujud. Atau yang tu ni dah, telah terbalik lah. Orang tu ni dah terbalik kan, perma. Mania lesen kan, no? Tu ni dah terbalik kan, perma. Aku tu ni dah main lama bu, ngalem bu he. Aku tu ni dah kan, jauh itu bolu jualai jaga, penyen, penyen apa nama? Tapi duga, aku tu ni dah lugu cipi doh ma. Ah, jauh lugu Maya malah, tu ni dah lugu sangci ama. Hendah apa? Tu ni dah lugu sangci. Mana apa juga ni? Yunna suraga, suse ya lah, ti se ya lah. Yunna ngu yunna lugu ti dah le kajar ama, ama tu ni dah tu boli ka, jauh itu bol. Ani yoye dhvogo, ah yoye dhvogo lemati mo, parama lelu naam le thao. Naam le thao, tu thoda antai palam le, ngashure. Parale, ngashure. Paro ngashure sura dhengari di pheta po. Dhengari di ka bilo pheta le bia, shu nire dhvogo liya lili wuna la bilo wuna le. Ara tu nira kwa kwa wala tenni sha sha la. Ah, rajang, tu yin tu nira dhvogo liya tenni sha lo, tanto kayo te kayo. Sulai dia kemana lilian, nanti baru aku tuin kemarin. Tuin dia tu boleh di, pale tekaya.
balu tu tak kaya lu jual ni, tenshalu tu bola yang tenshalu. Macam cini dia tu boli bola. Cini dah liya, karena gula maporali no. Tuh mata mata maporala, karena dia bola lah. Kep bola ini le koko bola tenshalu, tenshalu bade ya, tak kaya dia. Aong lain mo, eh mata na lain mo, kongkai lain mo, pai na lain mo. Wanda lain mo, wane lain mo, mienya tu boleh aw, cara tu boleh aw, cedek seyuk urina, cedek di pola isam badaya lo, ada gaya ka bama pola lo, ada gaya sura saute pola la, kanare pola la, tapi saute ma ida la ka, mata, saute ida la ka, dege pola ka, kanama, dege pola ka, apa wino? Asal itu, asal utama sah sudah lomang tapi thayun ni, siapa mangan ia dah bawa lahi. Lebih dua wajar sahui, majubane yeji mangan ia dah bawa bomla, tidak naya bu. Sahaja tak gaya belu be asal utama ni ka, angkem ada gaya ready pewa, mesar mana ada gaya ready pewa, ye na ta, hai tak gaya surau kanda niaya nama leh tak gaya ready pewa. Tuh apa dah lah? Kerana asyik saja kanan ngawa jumnan nampaku, ngadua jaga memang buku terdewau, swayunian tak gaya dihuk kawadi. Allah kelihara, betul macam nama leh. Jauh lembab jauh nala leh. Hatwara bersih. Mu yogyo pemua kanannya jauh kulit simpia. Kini online kan ni berarti anak ni jadi, pemula payu amayu ada cila ni, ada cila ni niari. Jadi online mah ini cengang leh pilih milih. Wan leh tawar eh, ti beri emiria, dekat niwan si zaman, kau tung doh, ni bodoh ya, ni kemari, orang dah mak kenwa, biro, ijen dek bawa lagi ti sah, biro mak, dah lalu najana, parmisi ni ba, dah jauh, jadi saya dah wan leh tawar, dah luji ni gua, dia hawar eh kacaroh, ijen si leh hawar eh, biaya biaya macam tuan, tuh nama leh nama leh awang gua jadi sah biaya mak, dah jauh mula jauh biro. Tidak gaya sura, karena gula mac cantai saya nu pola ram mandemnya, tidak gaya dia. Kita puni pule tiboli ale pada yaro, aw ni dia tiboli ale, na ni dia tiboli ale, babi lu tidak gaya lu. Mami deh no, wanita rali boyengo, wanita rali boyengo. Oh, tapi tu dua kamnya, tidak gaya main ni dah, dia si metunai lu lah, mami sejenol. Kami dulu. Tapi jauh no jauh nama. Tapi gaya ni coba macam, tapi gaya ni, tapi gaya ni bama mending, dedi gaya ni bama mending. Tapi gaya ni belu pshida ni mending, pshida mama mending, pshida mending. Atau tapi gaya ni coba macam, tapi besar dah sah jauh ni dah. Coba ni leh gaya mending. Kaca nanti cuma apa? Tapi kanan guna mah pola ni cuma mandemnya bahaya ro. Tapi lu tak gaya lu korale. Eh, erago. Tapi siu ni leh tiboli gaya tak gaya. Eh, dah aku ngasuh dia lu julai taka, tadi. Tapi di tadi kan, betul ko suai bi pite tadi lemeh. Tegaya ko suai bi pite tadi mo, tegaya tadi. Tengok, tegaya tadi, tegaya tadi. Tegaya tegaya dia apa nak? Suai udah le tadi ko, tegaya tadi lu korang. Tegaya ko mimi pite tadi mo lu. Pada di tegaya tadi, siapa siapa? Tapi awal ni jadi pola ini le tegaya, nanti jadi pola ini le, cina jadi pola ini le, mami kami no, kata tegaya le mami. Ayo, tisu lain dia kemar, tu ni dia tu boleh le, lulu pola lah, cang dia cang, cang dia gugur cila jo, oh linen nadi biaga cang, linen nadi biaga, oh linen nadi biaga cang. Shunu tu ni dia tu boleh ka? Aju, oh, lina nadi dia ka? Tu bi unla dia tu boleh ka? Oh, tapi alu lu pola acau jula. Teka, karena korang mah yogyo yara libe popo, aw na libe popo, nara libe popo, pura libe popo. Pola bisuin dah alu lu pola la acau jula. Karena korang mah kaji penbasu. Sadaro mahabuddha inya minya bahasa dah bisuin apa bisuyo. Nitya pisina jimai suya, sadara mahabura inya minyan nitya pisina pisiyo.
Inya minya pisi uwe cici, tahasa da pisi uwe cici, netiya pisi uwe cici. Kacang yogi do boyi do kanda gure ma. Auna li pola lu shi nero di, auna li alu lu pola mo bude. Daji li bago, mi bido ma pola ra. Sattaro maha buddha, inya minya, netiya pisi na pisi yo. Pomono li, nyare petang pusore. Pomono nyare petang pusore kama, andre gimbo lalaba po bude mo. Petang gu pusore di, pertan DPC gu punya dua, puzora mesurute, hari PC ya, ne adik bego, karena puzoni engau, karena nyai aw, senjim bida bida, terkala senjim, yone engau gu be, senjim bida bida, umah solusi nona, awi kedan PC sujang baju, nasong PC ya, awi kedan PC umah solusi, jahara di sadaro, mahabuddha. Inya minya, awi geram pisi na pisi. Teka sekaya rena sekuwe nyana dadu ya. Dan tamu itu kan nisa damana. Awi geram pisi na pisi. Nyamalu jana usina. Di nyisik liha le. Sekaya rena. Hari nyalung aci ne. Kien bidop sudah mabu le. Hari nyalung aci di nyisik li polu le. Makin no api jisuk yude. Makin mena jilu. Nyalung aci misi me. Nyisik ponan si acau. Misi u. Adi lu nale bidama. Nyemah lu tini cek-cek kutubawa tiyata ku nale bidama ku usora. Tani bayi kanda nyaya ku usora. Kanda nyaya udah budu piyau dale. Dedi piyau dabo, dedi ku shim bidama ku usora. Ajaro di puzo jadika putama zotai dabo biya. Puzo ni inga ku alukhe paduare. Abidama iya puzo ni inga alukhe paduare. Di lu atadan caca puzo tabu alukhe iya jiwale. Ada dahar atau roro, lo juga mau poli? Aku nggak pura puzo jalan apa? Karena nyaya aku karena dah saudah ini ada hal mana mana? Tuan ini alumnya, alai, eh? Ini alumnya, doa alum doa kesana mino. Mana saudah tu biar dia di dah? Selalu mama aku teroji juga, teror lo ada di rumah lalu, hmm? Aku karena nyaya aku nalom tu mumi ada mama roro, thale aku, eh? Di karena nyaya aku di puzo nemu tak karena tahu. ตลอดอย่าๆได้มาอเลจิเมียนๆลงไม่เอาล่ะอ่ะปฐมญาติตนาโขขันธ์ญาณเนี่ยฮอดได้เตียกูทักขะทักกันนาทักกันกันนายตบอริหน่ายปอกออกมาอกุแลจิลิขันธ์กูเนี่ยมานาได้ตบอริปอล่ะดินาได้ตบอริปอล่ะแล้วบดุกูมีผิดตาแล้วลุเมได้คาจาตัจจิลิบาบาลีบาเลยอะดัจจิลิบาตะคุณะตะคุณโตเวทิกันนี่ล่ะกะอาจารย์ ไอ้ดัจจิลิวะตะคุณะตะคุณโตเวทิกันนี่ล่ะกูมีพี่တော့มาขณะกระมานาได้ตบอลีดิอ่องเนี่ยตบอลีดิปูได้ตบอลีดิจิเนี่ยตบอลีดิบ่ยาวล่ะพอเลยปอลายแล้วกั่วๆๆล่ะทินๆช่าๆล่ะกะทินช่าลูกบาเตยอ่าหอบพี่ทินช่าลูกบาเตยมันถ้าจําไม่รู้ถ้าจําอ๋อออกนี่ล่ะลีกะตะกายะนานี่ล่ะลีกะจินี่ล่ะลีกะปูนี่ล่ะลีกะอีนี่ล่ะลีกะ ဘာဖြစ်လို့သူတက်ကြရလို့ပြောအများအားရှိတယ်လားအကြောင်းတိုက်ဆိုင်မှာပေါ်လာလားအကြောင်းတိုက်ဆိုင်မှာဆိုသူအကြောင်းတရားဘယ်နှပါလဲ၄ပါးအဲ့ဒါဓာတ်ကြီး၄ပါးအဲ့ဒါဓာတ်ကြီး၄ပါးဆက်တာတော့မဟုတ်ဘူးဒါအညံ့မညံနေတရားဖြစ်စီလို့ပြောအဲ့ဒါဓာတ်ကြီး၄ပါးကိုမိပြီးတော့မှတို့ကခန္ဓာကိုယ်ထဲမှာနာထုံခြင်းကြိုက်ခဲ့တဲ့သဘောတွေပေါ်လာဒါမြင်ဒီနာထုံခြင်းကြိုက်ခဲ့တဲ့အများအားဖ
Mapsi bena goni dala. Amira ngopsi dala. Mapsi bena goni dala. Bola yang ngop. Alulu bola acang dia jau. Acang dia kan daji bena ba. Acang dia ni daji ni bana. Acang pangsa bida ma bola re dama psi to jau. Tajang nogure ga si damo. Acang dia sama bola re re arago. Pau nyan de. Aung la re so ina bapi dala. นาลายเลจีนลายเลปูลายเลอีลายเลหลุดตัวเองเลพอเปลี่ยนนะเว้ยเนาะติจันนะครับอะแล้วนกรงอ่ะเนาะอีเองงาอีเลนายเองงานาเลจีเองงาจีเนปูเองอะลุจีนไหนนาไรเอาไหนงาลุจุบไหลอายุมันละอายุมาอายุมาอ๋อวางกลางเย่จะมา
ကျွန်တော်ကကျင်းနေတယ်အဲ့လိုပြောလို့တော့အိမ်မောင်ကတက်ကာတိတိဖြစ်တာမဟုတ်ဘူးပြောလို့တတိမဖြစ်ဘူးပြောစားစီပြောရမှာပေါ့သူတို့ငါတို့စတဲ့ပြောပေါ့ခေါင်းကားချင်တယ်ပြောရမှာပေါ့ပြောလို့တတိဖြစ်တာမဟုတ်ဘူးတတိတော့တကယ်ကိုယူမှတတိဖြစ်တာတကယ်ကိုယူမှတတိဖြစ်တာအလေးချင်လုပ်ပြီးအဲ့တော့ကျင်းနေထုံနေတဲ့တဘောလူသူများမေးလို့ရှိ ဟာဘုံဘုံဘလုံးနေလဲအင်းပြာကျုပ်ချက်တော်ကြီးတွေ့တွေ့ညာညာပဲချက်တော်ကတော့ထုံကျင်းနေတာဟာဘုံဘုံအဲ့ဘာဖြစ်လို့တော့ဆရာဝန်ကြီးကြီးကတော့ပြောတယ်အာယုံချောညံ့နေတယ်လို့ပြောတယ်ဒါခရိုးအမှတ်၃နဲ့အမှတ်၄ရဲ့ချက်တော်မှာအောင်ချောညံ့နေတာအဲ့ဒါကြောင့်မလို့စေးနဲ့ပဲစေးစားနေပဲအဖြေရမှာလို့ပြောတယ်ဒါကြောင့်စေးစားနေရတယ်အဲကျွန်တော်ညာဘက်ချက်ကြီးကထုံနေတယ်ဟောသူများမေးရင်တော့ဖြေရမ
ဲ့ကိုယ်ခန္ဓာညောင်းတဲ့ကိုယ်ကြည့်တဲ့အခါကျတော့အော်ဒါဖောက်ပြန်တာပါလားအဲ့တော့ကျင်းတဲ့သဘောလေးအော်ဒါဖောက်ပြန်နေတာပဲထုံနေတဲ့သဘောလေးဖောက်ပြန်နေတာပဲသူဘလို့ကျင်းနေတယ်လဲဘလို့ပုတ်နေတယ်လဲဘလို့အောင့်နေတယ်လဲဘလို့နာနေတယ်လဲစောင့်ကြည့်လိုက်အဲ့ကျနာပုံချင်းမတူဘူးကျင်းပုံချင်းမတူဘူးပူပုံချင်းမတူဘူးအဲ့ဒီပြောင်းလဲနေတာလေးကိုမြင်တော့အဲပြောင်းလဲနေတာလေးပါလားအဲမတူပါလားအော်ပြောင်းလဲနေတာလေးပါလားအော်နှိမ့်ဆက်နေတာလေးပါလားจินนานาราอ่องนาကိုติနေတော့ကตมถะจินนานาราอ่องนาလေးတွေပြောင်းလဲနေပုံကိုမြင်တော့เอမတူပါလားဩပြောင်းလဲနေတာပါလားซีเลี้ยงเนี่ยแหละชุบอยู่ได้ซีตองเนี่ยแหละชุบอยู่ได้ตัวบ่ป่ะล่ะถ้าตะเกวิปัตตนาอปาวะไปยกเนี่ยได้อายุไดที่โกตด้วยวิปัตตนาอายุนี้จิဖြစ်ပါတယ်อายุไดที่โกตด้วยอชุกันเตียได้ဖြစ်ပါတယ်อายุธรรมไดที่โกตด้วยกုံชั้นนี่ဖြစ်ပါတယ်ဝိပဿနာမကုတ္တကြီးရဖို့ရဲ့အတွက်ခန္ဓာမှာပေါ်လာတဲ့ဓမ္မမှန်သမျှအလုံးသည်အရှုခံတရားဝိပဿနာဉာဏ်ရဖို့ရတဲ့မဉဏ်ပဉ္စရဖို့ရတဲ့သူကကုန်ချမ်းနေရှင်းရောရှင်းလားသူ့သွားပြီးတော့မှဒေါသဖြစ်စရာအကြောင်းမဟုတ်ဘူးလေအော်ဒါငါမက်လာပေးနေတာပါလားအောက်နာလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီနှိမ့်ဆက်ပြန်ပြီလို့ဆုံးပြလိုက်တာနဲ့ကိုယ်ဘာရသွားမက်ရသွားတာလေဟုတ်ပါလေဒီအောင့်နာလေးကိုအသာလေးစောင့်ကြည့်လိုက်တော့ဟောဝိပရိနာမလက္ခဏာဒုက္ခသစ္စာဝိပရိနာမလက္ခဏာအရှိခန့်ငယ်မတည်နိုင်မဲ့ရိမ့်ညာပြုတ်ွက်ဖောက်ပြန်ပျက်စီးနေတဲ့သဘောလေးတွေမြင်နေတယ်ပြောင်းလဲနေတာလို့ပြောတယ်မြန်မာလိုပြောရင်နာရင်နာတဲ့သဘောလေးရဲ့မတူတာလေးကျင်ရင်ကျင်တဲ့သဘောလေးရဲ့မတူတာလေးအောင့်ရင်အောင့်တဲ့သဘောလေးရဲ့မတူတာလေးပူရင်ပူတဲ့သဘောလေးရဲ့မတူတာလေးအဲမတူတာလေးပြောင်းလဲနေတာလေးကိုမြင်တွေ့လိုက်မှအဲမတူပါလားအဲပြောင်းလဲနေတာပါလားအော်မတူပါလားဘသူကပြောင်းလဲပြတာအဲ့ဒါအေဟိပတိခေါ်လို့ခေါ်တယ်ဗျဘသူကမြင်နေတာဟောမဆုံးမြတ်ချက်ချတာကဘသူကဆုံးမြတ်ချတာတန်ဒိဋ္ဌိခေါ်ဗျဖခင်ကဂျာကဝင်ပြီးဆုံးမြတ်ချက်ပေးနေမှာမဟုတ်ဘူးဆရာသမားကဂျာကဝင်ပြီးတော့မှဆုံးမြတ်ချက်ချပေးနေမှာမဟုတ်ဘူးဉာဏ်စင်ဆိုတာအဲ့ဒါပြောတာသူများလာပေးလို့ရတာမဟုတ်ဘူးကောက်ကအလုတ်လုံမှညံကရတာကိုဝင်နေ။ဒါကြောင့်မို့ပုထုဇဉ်တွေအတွက်ညံဒီဘယ်အချိန်ရလဲမလို့အလုတ်လုတ်တဲ့အချိန်ရတယ်။အလုတ်မလုတ်တဲ့အချိန်မရဘူး။အဲ့ဒါပြောတာပဲ။သုလတောတပံကျင့်စေပုဂ္ဂိုလ်ဆိုတာဖြစ်ပြမြင်စေကသုလတောတပံပဲ။ဖြစ်ပြမမြင်တဲ့အချိန်ကတော့ပုထုဇဉ်ပဲ။ရှင်းမလား။မဟာတောတပံကြတော့တကက်မဲစစ်ဖို့စစ်တစ်ချိန်ကြမိတာပုဂ္ဂိုလ်ကြတော့ဖြစ်ပြမြင်မြင်မမြင်မြင်ဈေးရောက်နေလဲတောတာပါမယ်တောတာဟုတ်မလားလောကီကိစ္စဥစ္စာတွေဆောင်ရနေလဲတောတာပါမယ်တောတာဘံကနေပုထုဇဉ်ပြန်ဖြစ်တယ်လို့ထုံးစံမရှိဘူးဆူလတောတာဘံကျင်စဲပုဂ္ဂိုလ်ကတော့ကျင်စဲတာဆူလတောတာဘံများမကျင့်တဲ့ချင်းပုထုဇဉ်များဒါလို့ကြွားတယ်နည်းနည်းရှင်းလို့ရှင်းအားလုံးသဘောပေါက်ရဲ့လားခဲ့တာကြောင့်မလို့တို့တော်ကောင်တွေမှတ်ထားအဲ့တော့ဒုက္ခအာကြီးတဲ့ဝိပဿနာဖြစ်ချင်တယ်ဆိုရင်ဘုသူရှိတာဖြုတ်ရမှာဟမ်ဒိဋ္ဌိရှိတာပြောမှာအခုဒိဋ္ဌိဖြုတ်နေပြောနေလားဘောပေါက်လားလေအလုံးနဲ့အတူတူကတွဲတွဲပြီးတော့မှဂျေဇုဆက်နေတာဒါဖြင့်ဒုက္ခနာကိုယ်တည်းမှာနာထုံကြီးကြိုက်ကဲဘယ်ဓမ္မလေးပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်တမြဘာတရားတော့တက္ကရာတရားသူ့ဘာလို့တက္ကရာလို့ပြောသင်ချလို့နော်အဲ့ဒါကိုတက္ကရာလို့လည်းဒုက္ခမသိဘူးခန္ဓာလို့လည်းမသိဘူးဒီတရားမျိုးမနာဘူးမသိဘူးစိတ်သက်ချထိုင်ကျက်တော့ထိုင်
dilo shin pya me taya mu ta kha ma ma na bu de pok kwa ra ti ko ma ti ma ti u ma ti da tu ba ti na tu ti da na yin na de aung yin aung ne chin yin chin ne ma ti ma po tak ka ya lu do tu ma ti u tin kha ra lu do tu ma ti u khan da lu do tu ma ti u ma lo ma ti da atutta wa putu sano de atutta wa ma ti ma pye ti ko ti ya me khan da nyan yauk taya de ko tu ma na ga ya Glejin lukia, kanda nyayak tayaru mana cawe ne, teratia ne suk ne tu wentai lai dah kesini. Jomati nemati, acamati acamati, tak kaya mati, tak kaya diri pukung nemati, tak kaya diri pukung nanti mati. Thai no thai ni dah we, diluluri loka ma amyaji, alu yogi nuri, meji udu ada we, arguman nama le, ajaro. Atinya mama wenet Thai ni garo, peni ne mat luy, panang gue mayau naimu, hari yang pihon aku tora bawa di naimu lu di ni ama, tawa pau thamen no, kau mi dah belo situ alung tora kau nuk naya maga, karena gue ne mat, beda malik pola pola, oh negorung garo, cini dia tu boleh ga, tekaya, ngaji ne lu jila jaga, teti, pola itu, tekaya teti, kata gadis di pihon jalan no, tekaya di pihon lu baca. Nengaya diri pihon lu baca sesuatu yang kaca do, oh, dah tu ni dia tu boleh ya, dah jauh tu boleh nanti boleh, kau pernah ni nanti tahu, dah ngam aku, dah tu ni dah jauh itu, dah pahamkan nabe, karena gua mah, cing ni boleh le, pahamkan nabe, awak nali boleh le, nali boleh le, pura li boleh le, tapi tu tu pahamkan nalu kira no, nego mereka sih ramu, acam tay sama pola lu tu bakal le, pahamkan ni. Alam tu apa ya lah? Ada. Apa yang dah belu? Nyalinnya semua je cahaya dia berjam lu. Ayun lu ngana lagi dah sebab julaum lah. Bahad di sana. Hah? Karena bawa bayau lu. Karena bawa nyalu lu. Jadi cing leh bawa dari so. Oh, dah apa yang dah bala? Kau ni yang kai lain leh. Apa yang dah bala? Kau ni yang nala lain leh. Apa yang dah bala? Nauzul ni yang terdua leh. Apa yang dah bala? Rapian dah balalu tidak tidak, badi di sini lah. Jangan di sini lah. Katuan lain ni, tanya le, sulum malu, mian lah. Ah ni arga aku dah isyak mana yang berdua ramu boleh. Tuan ni, cawan tak terjulur kan, nyek ni bodoh ni, berusum jam ni. Oh, rapian dah balal, rapian dah balalu tidak ye, tak kaya di sini. Anak rapian dah balalu, sana je cara mian di. Apikku tidak nyamulu, tematha, tematha sih masih dide, tematha sih masih dide, dah ubah nasi ngomong dulu, dah jamulu, jadi sih mogo sorang siaya, dah kaji ulamu, kemana lu, asyukan, asyunyan, teni dia, tematha, oh asriya kuno nanda, jadi salam mogo nanda, kemana lu asyukan, asyunyan, teni dia baru, tematha, asyukan ya, piang lebo, piat doa bo. Mereka bawa mian lain mana yang baru itu? Hubungan mana? Tempat mana hubungan? Tak kahre kau keluar. Tuh apa lagi? Anak desanya, kesannya, ya, jawab masuk. Anak dokar desa balalu ti, desanya. Ada, oh dah, sekarang bola, mesej dia meluti lagi, kesannya. Desanya mak, kesannya sendiri jauh, soalnya je cahai mak, hubungan mana asal jauh dah. Siapa siapa? Alun tuh apa lagi? Tapi lu sih, dan nisab dia mungkin sembilan sembilan. Ada, paham biar dah bawa lalu sembilan dia cahaya jalan. Baru di sini, dan gaya di sini. Baru di sini, tapi ramah bicara saung cila. Cila dia kerja ramah emak. Surat bolial le, suruh le saung bayo, tuh ni boleh sih dila. Masih ramah lalu pan-panen le sana je cahaya no. Kain dia mirip sura ilama. Abi agli gumi lagi do baru di sini. Tadah baru di sini. Abi agak lembut ni naik dok, alam tu apa ya lah? Tajam lagi juga ni. Nyata perenya suraga ati pihok. Nyata perenya apa le? Jadi, faubian dulu tilai daga nyata. Faubian dulu tilai daga nyata. Faubian dulu tilai daga ayen lo nganare ngau neng ngasih deng ngasih deh sura tadi lah om lah. Oh, betul pihok lagi dah. Tadi pihok lagi dah. Tak kaya titik itu lagi dah. Sila,
ဒါကြောင့်တိလိုက်တာကညာတ။အဲ့ဒီဒိဋ္ဌိကိုပိုင်ပိုင်နိုင်နိုင်ပယ်လိုက်တာကပရိညာလို့ခေါ်တယ်။ပေါင်းလိုက်တော့ညာတပရိညာအရှုကံကိုတိလိုက်တာကညာတ။ဒိဋ္ဌိကိုပိုင်ပိုင်နိုင်နိုင်ပယ်လိုက်တာကပရိညာ။ပေါင်းလိုက်တော့ညာတပရိညာ။ရှင်းလား။အဲ့ဒါအတိပြုတ်ဆိုတာအဲ့ဒါပြောတာ။အပွားဖြုတ်ဆိုတာကအဲ့ဒီပေါ်လာတဲ့ဓမ္မလေးရဲ့ပြောင်းလဲနေပုံကိုမြင်မှအပွားဖြုတ်ဆိုလာတာပေါ်ပေါ်ချင်းဆုံးမကျချာသိနိုင်တာကအတိညာနဲ့ဒိဋ္ဌိကိုဖြုတ်ချလိုက်တာနောက်ကျတော့အဲ့နာရာလေးကိုစောင့်ကြည့်လိုက်ဩတာဖောက်ပြန်တာပါလားဖောက်ပြန်တာပါလားလို့သိုံနဲ့မပြီးနဲ့အောင်ဆက်ပြီးတော့စောင့်ကြည့်လိုက်ကြည့်တဲ့အခါကျတော့အဲ့ကနာရင်နာတဲ့သဘောလေးရဲ့မတူညီတာလေးတွေပူရင်ပူတဲ့သဘောလေးရဲ့မတူညီတာလေးတွေအောက်ရင်အောက်တဲ့သဘောလေးရဲ့မတူညီတာလေးတွေကောကိုစေးတောက်ချင်တဲ့တောက်စေးလိမ့်ရင်လည်းလိမ့်ဒါကလုတ်ဆရာရှိတဲ့လောကီအလုတ်လုတ်စေးတောက်စေးလိမ့်ဒါပေမဲ့ဝေဒနာရဲ့ပြောင်းလဲနေပုံလေးအဲမတူပါလားအော်ပြောင်းလဲနေပါလားအော်မတူပါလားအော်ပြောင်းလဲနေတာပါလားဒါကညံအလုတ်ပြအဲ့တော့ပြောင်းလဲနေတာမတူညီတာလေးကိုမြင်နေတယ်ဆိုတော့ကခန္ဓာကလည်းပြတယ်လीကိုယ်လည်းပိုင်ပိုင်နဲ့နဲ့မြင်နေတယ်ဆိုကြတော့ကမတူညီတာပြောင်းလဲတယ်ဆိုတာမြဲလို့လားမမြဲလို့လားမမြဲတာအနေစာလေမမြဲတာကပြောင်းလဲနေတာလေးကလက္ခဏာပြောင်းလဲနေတာလေးကပေါင်းလက်ဆံနေစာလက္ခဏာဟောတာအနေစာလက္ခဏာလေးပဲပြောင်းလဲနေတဲ့ဘောလေးကတခါခန္ဓာမှာနာထုံချင်းကြိုက်ခဲ့ကြိုက်တဲ့ဓမ္မတွေပေါ်လိုက်ဆံဒီခန္ဓာကြီးကဘာသစ္စာလဲဒါပြန်အောက်နာပေါ်လဲဒုက္ခလားဒုက္ခလားနာရာပေါ်လဲခေါင်းကြိုက်လဲဘိုက်နာလဲခါနာလဲအဲ့ဒါခန္ဓာမှာဥက္ကနဲ့ဣက္ကနဲ့လုက္ကနဲ့ညင်္ဂနဲ့တောင့်နဲ့တင်္ဂနဲ့ပေါ်လာတာမှန်သမျာဒါကြောင့်ပေါ်လာတာကဒုက္ခပြောင်းလဲနေတာကလက္ခဏာပြောင်းလဲနေတာကဩဒါပြန်နာနေတာကဒုက္ခနာပုံချင်းမတူပဲပြောင်းလဲနေတာကလက္ခဏာပေါင်းလိုက်တော့ဒုက္ခလက္ခဏာတဘောပေါက်ပါလားနောက်တကသွားရင်လာရင်နေရင်တိုင်စားရင်တောက်ရင်ခန္ဓာကိုယ်ကဖောက်ပြန်တာလေးကြီးပေါ်လာတယ်ဒုကောင်းရဲ့နာပါတော့ပေါင်ရဲ့နာပါတော့ခါရဲ့နာပါတော့ခေါင်းရဲ့ကြိုက်ပါတော့လို့များကိုကစန္ဒပြတောင်းဆိုဆူတောင်းထားလို့များပေါ်လာတာလားမဟုတ်နော်တခါကိုကကိုရဲ့ကာယလုံးလဝရိယနဲ့ထူထောင်းနေပြီးတော့မှမနာနာအောင်မချင်းချင်းအောင်ထူထောင်းနေလို့များပေါ်လာတာလားမဟုတ်နော်ကိုဆူတောင်းထားတာလည်းမဟုတ်ဘူးကိုလုံးလဝရိယပမာဘူးဒါပြင်ဒီနာတဲ့သဘောလေးဟာသူ့သဘောသူဆောင်ပြီးတော့မှပေါ်လာတာပါတယ်လေသူ့သဘောသူဆောင်ပြီးပေါ်တာအကြောင်းတိုက်ဆိုင်လို့ပေါ်တယ်လို့ပြောတာဗျာအရင်သုံးစကားနဲ့ပြောရင်သူ့သဘောသူဆောင်နဲ့ခေါ်တာပေါ့စကလုံးကအကြောင်းတိုက်ဆိုင်လို့ပေါ်လာတာဘယ်ထာဝရဘုရားတရားပြန်မှမဖန်ဆင်းတာမဟုတ်ဘူးဘယ်ဖိဖိမိမိကမှလည်းဒါလာလုပ်ပြတတ်တာမဟုတ်ဘူးကိုကိုတိုင်းကလည်းလုံလဝရိယနဲ့နာပါစေကျင်ပါစေအောက်ပါစေကိုက်ပါစေခဲပါစေရည်ရွယ်ချက်ရှိနေထူထောင်းနေတာမဟုတ်ဘူးတို့သူအကြောင်းတိုက်ဆိုင်လို့ပေါ်လာတာမို့သူ့သဘောသူဆောင်လို့အတ္တနောတဘာဝအဒါရိတိတိဓမ္မောသူ့သဘောသူဆောင်ပြီးပေါ်လာလို့ဓမ္မလို့ခေါ်တာဗျသူ့သဘောသူဆောင်ပြီးပေါ်လာလို့ပါရတော့ဓမ္မတခါဒီဓမ္မကိုဘာဓမ္မခေါ်လဲအနတ္တဓမ္မလို့ခေါ်တယ်ဗျဘာဓမ္မလဲပြန်ပြောဘာဓမ္မလဲအနတ္တဓမ္မသူ့သဘောသူဆောင်တာကိုမပိုင်ဘူးကိုမဆိုင်ဒါကြောင့်ကိုမပိုင်ကိုမဆိုင်လို့အနတ္တပေါ်လာတာကဓမ္မကိုမပိုင်ကိုမဆိုင်တာကအနတ္တကိုကိုကိုပိုင်တဲ့ဆိုမကျင်နဲ့မနာနဲ့မအောင်နဲ့ဒီခန္ဓာကိုအမိန်ပေးလို့ရမှာပေါ့အခုအဲ့လိုအမိန်ပို့လို့ရလားအမိန်ပေးလို့မရဘူးဆိုတော့ကိုပိုင်လို့လားမပိုင်လို့လားကိုဆိုင်လို့လားမဆိုင်လို့လားမဆိုင်တာမပိုင်တာဘာခေါ်လဲအနတ္တဒါကြောင့်အောင့်နေတာလေးကအနတ္တဟုတ်တယ်ကျင်းနေတာလေးကပူးနေတာလေးကအေးနေတာလေးကလှုပ်နေတာလေးကအနတ္တဆိုနားလဲပလားသဘောကပေါက်ရလားအဲ့တော့အနတ္တကိုမြမာလို့ဘာသာပြန်ဓာတ်တာထက်အနတ္တကိုခန္ဓာညာရောက်သဘောပေါက်ဖို့ပို့အရေးကြီးတယ်အလုံးသဘောပေါက်ပလားဟဲ့အဲ့ကြတော့ကျင်းနေတဲ့သဘောလေးကဘာလဲအောက်နေတဲ့သဘောလေးကပူးနေတဲ့သဘောလေးကအဲ့ဒီအနတ္တပုဂ္ဂိုလ်တ ত্ত্ব လားဓမ္မလားအဘိလို့သူဓမ္မလို့ခေါ်တယ်သူသဘောသူဆောင်ပြီးပေါ်လာလို့ဓမ္မဒါပြည့်ဒီအနတ္တဓမ္မတွေကဓမ္မပေါ်လာတော့အဲဒါကြောင့်ဘ
โอ้อนัตตธรรมก็สาวแท้มาอยู่ได้ล่ะก็หมัดตันตะกระนั้นปอดาก็ขันธ์มาถ้าอนัตตะไอ้จิเลติอาการจ้ะรออ่องดาฤทธิ์เปียงเลยเลยจินดาฤทธิ์เปียงเลยเปียงเลยนี่ล่ะก็บ่าลงลักษณะเปียงเลยนี่ล่ะก็ปองละสันถ้าพี่ตะแกขันธ์ญาณยกทอดได้ปกว่าอ๋ออนิจจลักษณะสรแล้วถ้าบ่เป็นล่ะทุกข์น่ะทุกข์ลักษณะสรแล้ว ถ้าบ่เป็นล่ะอนัตตลักษณะสรแล้วถ้าบ่เป็นล่ะหลุดตัวได้แยกออกมาล่ะไตรฏฐธรรมปัตตธรรมวุฑิฏฐธรรมไตรณวิสิกิสสตันเตยะก็ไม่หมอกเลยบาลูกูไรมีนาอูเนี่ยหานมลุษิอนิจจลักษณะก็อิงชูอ่ะมั้ยพี่တော့มาทุกขลักษณะก็ตะยะมั้ยพี่တော့มาอนัตตลักษณะก็ทวายะมั้ยตะชั่วก็แล้วหาแม้อนัตตลักษณะก็อิงมีอย่างที่พี่တော့มาเนี่ยอนิจจลักษณะก็เห็นล่ะมา ပြီးတော့မှခင်ဗျာဒုက္ခလက္ခဏာထိလိုက်မယ်အကုန်လျှောက်ပြောမယ်မဟုတ်ဘူးအဲ့ဒီအနေဆက်လက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာရဲ့၃ပါးကိုအနှစ်ချုပ်လိုက်ရင်ဖြစ်ပြပဲဖြစ်ပြပြောင်းလဲနေတာကိုမြင်နေရင်လက္ခဏာရဲ့၃ပါးလုံးအကုန်ပါသွားပြီလို့မှရှင်းလားဒါဖြင့်ကျေးဇူးရှင်မဟုတ်ဆိုတော့ဗျာကြီးဗာပြလို့လက္ခဏာရဲ့၃ပါးကိုမျက်စောပြားကဟောရတာလုံးမင်းပုဂ္ဂိုလ်နဲ
Menunggah pihak jodain lemeyong nenek, telugu jodain lemeyong
ငါပြန်ပြောတိုင်းလည်းမယုံဘူးတော့ပြန်မေးတာဒါပေမဲ့သူကတော့ဘာသူပြောတာယုံအောင်မှာလည်းပြခန္ဓာပြောတာယုံဘယ်သူပြောတာယုံလဲအော်ဘုံဘုံတော့ပါဠိတော်ကဒီလိုရှိပါတယ်ပြောလို့ရုပ်ကမယုံနိုင်ဘူးခွင့်ပြောတာလောက်ကြည့်လိုက်စောင့်ကြည့်လိုက်အဲ့ကျတော့အော်ဆရာတော်ကပြောတယ်နာနေတဲ့သဘောတရားလည်းမတူဘူးပြောင်းလဲတယ်ပြောတယ်အောင်းရင်လည်းအောင်းတဲ့သဘောတရားမတူဘူးပြောင်းလဲတယ်လို့ပြောတယ်ကျင်းလဲက
ตัวเปลี่ยนหญ่องชุยไปเลยฉันก็ไปติมเลยเปล่าก็น่ะชุยไล่เปลี่ยงละกุ๊กไล่แผ่ไล่ก็ไม่รู้ตัวติมเลยติขันเตเนี่ยยาวบาลุอ่ะมั้ยติขันมาว่าขันติปรมันตบอดิเตะก็สุทาไปตาติขันไล่นะเนเนลิติขันไล่ได้ဆိုလို့ရှိမှာ na ဘုံရဲ့မတူဘူးပြောင်းလဲနေတာအဲ့ပြောင်းလဲနေတဲ့သဘောလေးကလက္ခဏာပဲပြောင်းလဲနေတဲ့သဘောလေးကပြောင်းလဲနေတာလို့မြင်လိုက်တဲ့အခါကျတော့မှာဩခိုင်တယ်မြဲတယ်ဆိုတဲ့အယူလာအောင်မလားပါရတိစင် ပြောင်းလဲနေတာလို့မြင်လိုက်တဲ့အခါကျတော့မှာဩခိုင်တယ်မြဲတယ်ဆိုတဲ့အယူလာအောင်မလားပါရတိစင်အဲ့တော့ပြောင်းလဲနေတဲ့ဖြစ်ပျက်ကိုမြင်ကြတဲ့ကလက္ခဏာရေးပြန်နှပါတယ်အဲ့လက္ခဏာရေးသုံးမှမလို့တိရဏလို့ခေါ်တာဗျလက္ခဏာရေးသုံးမှပါတယ်လေအဲ့ဒီလက္ခဏာရေးသုံးမှကိုပိုင်ပိုင်နိုင်နိုင်မြင်တဲ့အတွက်ကြောင့်မလို့တဒ္ဒရာဒိဋ္ဌိကိုပယ်လိုက်တာကပရိညာတဒ္ဒရာဒိဋ္ဌိကိုပယ်လ
ตมารีดิอาคาอาคาองตระอาคาอปัญญาดิอาคาองตระอาคาอโตตะอองจูซานิดาโกปวามะเลยลูกขอละผิ่เป็ดอมีนิปูสิกๆๆๆๆลาอองลูกจูซานิดาโกปวามะเลยลูกขอละเม็ดดิปวาละวิปัตตนาญาณนี่อ๋อกะนี่တော့ငါဖြစ်ပြမြင်တာကဝိပัตตนาญาณစိတ်ကလေးစဲစိတ်ဖြစ်တယ်ဆိုကြပါဘူးခဲ့နှစ်ပြန်ကြရင်တော့ငါအစိတ်20ပြောင်းကြပါ ညာစကလေး30ပြောင်းကြိုးစားမယ်။အဲ့ဒါပါလို့ပွားများလား။မက်မက်ဒီတိုးတက်တူတက်အောင်ပွားတဲ့ပွားအောင်မက်ကုတ္တရီတိုးတက်တူအောင်ညာတဲ့များအောင်ပွားများလား။ဖြစ်ပြက်ကိုမမြင်မြင်အောင်အမြင်စိတ်သက်စိတ်အောင်ပိုးပိုးတော့ပါလေကြိုးစားလာတာ။အဲ့ဒါကိုပါခေါ်တာလေပွားများတယ်လို့ခေါ်တာ။ရှင်းရှင်းလား။အဲ့လိုနားလည်ရလား။အေးဒါကြောင့်မလို့တိရဏပရိညာ အဘရညာလေးအပွားဖြစ်ညနေရှင်းနော်အဲ့တော့ပြောင်းလဲနေတာလို့ပြောပြီးတော့မှာဩတာပြောင်းလဲပြီးတော့ဒီနေရာလေးပြီးရောလာမဟုတ်ဘူးလေနောက်တခါအစားတို့တွေမလောင်းလာလာလိုက်ဩတာပြောင်းလဲနေတယ်ဆိုတော့ကပြတ်တမမဟုတ်အစားတို့နေတာပဲဟာတို့နာလိုက်ရောနာလိုက်ဟောတို့နာတဲ့နေရာမှာရောနာတာလေရောနာနေရာမှာတို့နာသွားတယ်မတူဘဲနဲ့ဘာဖြစ်နေလဲတန်လုံးလုံးပြတ်သွားတာလားပြောင်းလဲနေတာလားဟောဒါပြန် အောင်းနဲ့အတ္တအစာထုတ်ပြောင်းလဲနေတာပါလားမတူတဲ့သဘောနဲ့ပြောင်းလဲနေတာပါလားအစာထုတ်နေတာပါလားလို့တိနေကလေးကိုကယောဂီတို့ရဲ့ပြတ်တယ်တောက်တယ်ဆိုတော့အယူလာအောင်မလားဘာရီရီစင်ဩစေရာဒိဋ္ဌိစင်နဲ့ဘာရီရီစင်လဲဒါကြောင့်လက္ခဏာကြီးကိုမြင်မှတတ္တရဒိဋ္ဌိနဲ့ဩစေရာဒိဋ္ဌိမြင်တာဒါကြောင့်တတ္တရနဲ့ဩစေရာကိုတိရဏပရိညာနဲ့ပဲပယ်တတ်နိုင်တယ်ရှင်းရှင်းလား ကြံတတ္တရဒိဋ္ဌိနဲ့အုတ်စေတာဒိဋ္ဌိကိုတိရဏပရိညာဘာပရိညာလဲဟောဒီဘက်ကတက်ကာယဒိဋ္ဌိကတော့အတိညာနဲ့ဖြုတ်တယ်တက်ကာယဒိဋ္ဌိကိုတော့အတိညာနဲ့ဖြုတ်တယ်ဟောအောက်ကနေပေါ်လာဟောဒါဖောက်ပြန်တာပါလားဖောက်ပြန်တာပါလားသိလိုက်တာကညာတာဖောက်ပြန်တယ်လို့ဆုံးဖြတ်တဲ့အတွက်ငါနာငါအောက်ငါချင်းငါကိုက်ငါခဲလို့ယူဆအပ်တဲ့တက်ကာယဒိဋ္ဌိကိုပယ်လိုက်တာကပရိညာပေါင်းလိုက်တော့ ညာတာပရိညာမြန်မာလိုပြန်တော့အတိဖြုတ်ရှင်းလားအဲ့တော့အတိညာနဲ့ဖြုတ်ပြီးတော့မှခန္ဓာဘောကိုဗာရအောင်လုပ်တာဟောဒါကြောင့်ဒိဋ္ဌိကိုအတိညာနဲ့အရင်ဖြုတ်လိုက်တယ်ပြီးတော့ပွားများတယ်ပွားများဆိုအာထုတ်တယ်ပေါ့အတိညာနဲ့အရင်ဩတာဖောက်ပြန်တာပါလားအတိညာနဲ့ဖြုတ်လိုက်တယ်ပြီးတော့မှစောင့်ကြည့်လိုက်တယ်ကြည့်တော့နာနေတဲ့သဘောလေးကပြောင်းလဲပေါ့အောင့်နေတဲ့သဘောလေးကပြောင်းလဲနေကိုမြင်လိုက်
ဒီတော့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 
အဲ့ဒါကိုစုံမဲ့ချက်ချနိုင်အောင်စူးစမ်းဆောင်ရပြင်တာကတမ္မာဝါယမအဲ့ဒီအပေါ်မှာအာယုံစိုက်ပြီးနေတာကတမ္မာတတိဘယ်မှာစိတ်တွေမပြန့်နေပဲနဲ့အရှုကနဲ့အရှုကတက်ကနေတက်ကနေနေအောင်တက်ပြီးနေတာကတမ္မာတမာတိမဲ့ကေမတပါးမဲ့ကေငါမဆုံးရပြမဲ့ကေငါမမဆုံးမဲ့နဲ့ဘယ်နည်းနဲ့မှဖြစ်ပြမြင်အောင်ထုံးစမ်းအဲ့ဒါကိုပင်စင်ဂိကမဲလို့ခေါ်တယ်ပင်စင်ဂိကအိကာ အင်္ဂါ၅ပါးနဲ့ပြည့်စုံမှသာလျှင်ဖြစ်ပျက်ကိုမြင်နိုင်တာဒါကြောင့်သူ့ကိုပွားမက်ကဘယ်နှပါး၅ပါးလို့ဆိုတာရှင်းရှင်းလားအဲ့တော့ဘယ်အရှုခံလေးပဲလာလာလာတဲ့အရှုခံဖြစ်ပျက်ပြောင်းလဲနေတဲ့သဘောလေးကဘာသစ္စာလဲဒုက္ခသစ္စာအဲမတူပါလားပြောင်းလဲနေပါလားမတူပါလားပြောင်းလဲနေတာပါလားလို့ဆုံးမဲ့ချက်ချနိုင်ဉာဏ်လေးကမဂ္ဂသစ္စာကိုယ်တိုင်ကိုယ်တိုင်တွေ့ဆိုတော့တန်တရာကိုလာစရာလိ
Ari jen temuri ada di kini raga, ni rona desa, cisa, pibya lemnya le, dedi lepio de, desa le tane, hobi no, pibya lemnya le, dedi lepio de, desa le tane, ara sulla tota panu shuni lukore bia, cisa cisa mogo sura bia yi, sashi e tela tangwa chosa tima, titi cha jago fajara mo pagare, sulla tota panu shuni de. Pali doga imina panna nyane na tammanna gato vipadako Buddha tadani latta tato latta bera nida gati ko sula tota panna nama hoti Sula tota panna shuni so ayinu tisara ko tenhuan wala be shuka bu shushu kuwa Chaita shuka bu shu Se gu shunga wirna gu shunga yogu shunga chaita kaya wirna sita tamma teruja liwa chaita gu shu Pibya lemye tiri lebyo tisara ta Pibya lemye tiri lebyo tisara ta Ati doma nyini la Enaku sula todawa suni luko badebya, shenla toha jamino hita jamalo pionle nide toboliga toka tesa, oh matubala pionle nyabalo sume charinyanga mega tesa, tini de tini na wuti tesaga, tumuria tesa, tumuria lidi kini raga, nidora tesa, tesa banenche, toja pibya lenni, tedi lepi tesa le, tande sula todawa suni, nyamanu tianli, tini sini dada chachana na toa. Mahati jawab tiba, terawan tigo tiya melu sama jeccha, jannah dengan nafian sehome, naik si dua lu, toja unsur dia.